ပြည်သက်များလုံးမင်္ဂလာပါရှင်အခုတင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့အသင်းဝယ်ထားတဲ့အင်ဂျီတွေမှာတမင်းငယ်လေးမျက်ရည်ကျစေလောက်တဲ့ဆပ်ပရိုက်လေးတစ်ခုစီစဉ်ပေးလိုက်တယ်တယောက်ဆောင်စမိုင်းတို့ရဲ့သတင်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်တယောက်ဆောင်စမိုင်းတို့ပြောလိုက်တာနဲ့ပြည်သက်တွေအားလုံးချစ်ရတဲ့နိုင်ငံတော်တယောက်ဆောင်တယောက်ဖြစ်ပါတယ်သူမဟာအနုပညာနဲ့န
Lashi maro smai no mitazu ha, America nenge ma mitazu lai ni chai ni da be phe pare. Tuma ma tamili ni yao le shi bi, tamili chi li karo, ame lu be anu phe nya ba tu ti yao phe pare. Smai ye tamili enge li karo, Lashi ma chao da ni da phe bi, prekta tri nero ame yena chi tui li shi da tui ya pare. Akut ka ma su ye no, tamili nge li lu chi ni da li go, pa gen phe tu ga surprise tai ke la phe pare. Tamitasu long video finally go.